anh nhô hay thì nè short ဟိုပါလေ short လေးလုပ်ပေးမယ်တိလား short လေးဘာလုပ်ရကောင်းလဲဆိုတော့ဒီ2026ကကုန်တော့မယ်ကွယ်အခုပဲဘယ်နှစ်လပိုင်းရောက်နေပြီ10လပိုင်းရောက်နေပြီနော်10လပိုင်းရောက်နေပြီဆိုတော့အဲ့ဒါကုန်တော့မှာဆိုတော့ရှင်တို့ကိုအဲ့လက်ကျန်2026မှာဤစားမြန်ရနိုင်မလားပေါ့နော်ဒါမှမဟုတ်ဒီလက်ကျန်မှာပဲ single လေးဖြစ်ပြီးတော့တယောက်တည်းပဲအထီးကျန်မလားပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါတွေကို check ပေးမယ်ကွယ်တိလားရှင်တို့ကြီးဆိုတော့ကျမရဲ့ရူနာနာကတ်နဲ့အရေးတကက်ဆွဲလိုက်မယ်တိလားကျမရဲ့ရူနာနာ spirit ကရှင်တို့ကို lit ဒီ nickel မှာကဲတကြံနဲ့ဟုတ်တကြံပြီးသွားပြီနောက်တကြံမှာနောက်တကြံမှာရောက်လာမှာလားမသိဘူးယူတို့ဒီလက်ကြံမှာယူတို့ဟာစင်ငယ်နဲ့မနေရမယ်ထင်နေတချာကြတာဆိုတော့သိရလားနစ်ကုံမလေးသိလားမြန်မာနစ်ကုံမဟုတ်ရေဒီ2026စီကုံသွားပြီးမှအဲ့လိုမျိုးသိရမလားခုစားလိုက်တော့မှအဲ့လိုမျိုးစကဲတချာတော့ပေါ်နေပြီဖေးမှလည်းအဲ့လိုမျိုး oracle ကတ်တွေကလည်းအဲ့လိုမျိုးကြာနေပြီဆိုတော့ယူတို့အတွက်ကိုရေခုံနေပါပြီနော်ကဲရှင်တို့ရေကတ်တွေကတော့ဒီလိုဆွဲလိုက်ပြီးပေါ့နော်ဆွဲလိုက်ပြီးဆိုတော့ဒီမှာကြည့်အောင်တချမ်းမှာကြားတယ်ကျမပြောပါတယ်ကျမရဲ့ဟိုကက်ကဒီဗာလဲLunara Spirit ကက်ကတချမ်းကြားတယ်လို့ပြောတယ်မလားတချမ်းဆိုတော့တခုခုကိုပြန်စတင်တာအဲ့လိုမျိုးတချမ်းဆိုရင်ဟို April ပေါ့နော်တို့မြန်မာနိုင်ငံမှာဆိုရင် April ဆိုတော့ဒီနေ့ကစိတ်ငဲနဲ့ပဲနေလိုက်ပါအောင်စိတ်မကောင်းပြီမဲ့ဒီနေ့လက်ကြပေါ့နော်လက်ကြမှာ single အဖြစ်နဲ့ပဲနေလိုက်အောင်အဖြေကတော့ချစ်ပေးလိုက်တယ်ပေါ့နော်အဲ့ဆိုတော့တချို့မနာထောက်ချင်တော့ဘူးကိုကဒီနေ့ထဲမှာလိုချင်တာဆိုရင်တော့အဒီမှာရက်လို့ရအောင်ပေါ့နော်တချို့ဘေးလီကုံဒီမှာဆိုလို့အဲ့ဒါဒီနေ့ထဲတော့ဟိုပေါ့ဒီရောက်လာတဲ့သူလေးတွေပေါ့နော်အဲ့ဒါရှင်တို့ single ထပ်ဖြစ်နေအောင်မဲ့ဆိုတော့ကျမရှင်းပြမယ်ကျန်တဲ့ကက်တွေကိုနောက်နှစ်ထဲမှာ April ဒါမှမဟုတ်နှစ်ကူသွားပြီးရမ်းမြန်နေဆိုရင်တော့ဒီနှစ်ကြီးကုန်သွားပြီ2026ကြီးကုန်သွားပြီအဲ့မှာယူရိုငါ့ကိုမရဘူးလို့ပြောတယ်ဒီဆီယာမကအဲ့တော့ငါခုံအောက်မှာစပီတီးတွေအများကြီးစားလိုက်မယ်ဆိုတော့နေလဲကူသွားရောအမရီစာရချင်လဲရတော့မှပြောလို့ရတာမဟုတ်ဘူးဆိုတော့ဘာဖြစ်နှစ်ကူးမယ်နော်နှစ်ကူးပြီးမှရမယ်ဒီ2026ကိုရေကိုမဟုတ်ရင်မြန်မာနည်းနည်းနောက်ကျမယ်ဆိုရင်မြန်မာတချမ်းမှာသွားတွေးတာတို့မြန်မာနှစ်ကူးတဲ့အချိန်မှာဗာလဲဖေးတရားလုပ်ရင်းနဲ့သွားတွေးတာတို့ဘာဖြစ်နှစ်ကူးရမယ်ကွယ်နှစ်ကူးရမယ်โอเคအဲ့ဆိုတော့ဒီမှာလေဘလို့ဖြည့်လို့လဲဆိုဒီနေ့ထဲမှာဘာလို့မရလဲဆိုတဲ့ကိစ္စလေးရှင်းပြမယ်ကိုကလေဘလို့ပြောမလဲတကားလေးစိတ်ထားတယ်ကားလေးစီယဘဲလာထော်ဒရာပိုလို့ကိုတကားယူနှလုံးသားတကားယူအဲ့လိုဆိုပြီးမဖွင့်ထားဘူးမဖွင့်ရဲဘူးအဲ့ဒါကိုအချစ်ကိုနိုင်ကလက်ခံလို့မရဲသေးဘူးမရဲသေးတော့ universe ကလည်းဒီနေ့ထဲမပို့ဘူးပေါ့ရှင်မမရဲသေးတာလေနော်ရှင်ကမှတိတိကျကျငါအရန်ချစ်ချင်နေပြီအရန်လိုချင်နေပြီငါလိုချင်တဲ့သူကဘလို့တိတိကျကျပြောရတော့ universe ကပုတ်ပေးမှာပေါ့အခုကအဲ့လိုမျိုးမဖြစ်သေးဘူးဘာလို့ဆိုနှလုံးသားလေးက ready မဖြစ်သေးဘူး anxiety တွေများနေတယ်ကိုကလေအဲ့လိုတရားနဲ့ကြိုက်တော့မှတရား EB တရားနဲ့ easily လောက်လိုက်ပြီး toxic state ပဲရှိသေးတယ်ကိုတွေးနေပြီanxiety များနေပြီ future တွေးပြီးတော့သူတကယ်ဖြစ်ရလား तू ကအဲ့လိုတွေလုပ်နေတယ်ဆိုရင်ငါကအဲ့လိုတွေတိခတ်နိုင်ပါမလားအဲ့လိုမျိုးကွာတိလားရှောက်တွေးနေတယ်ဒီမှာတွေ့လားအတွေးတွေရှုပ်ရှက်ခတ်အဲ့လိုမျိုးတွေးနေရဆိုတော့ anxiety တွေများနေရစိတ်ကသိရမလားအဲ့တော့ဘာလို့ဖြစ်လဲဆိုရင်ဒီကတ်နဲ့ care with a snake နဲ့ဒီကတ်နဲ့ဒီ oracle ကတ်နဲ့ကြည့်လိုက်မယ်ဆိုရင်ရှင်တို့ကခုနထောက်ရတာကိုတချင်းလိုပဲတကားလေးစေရဝဲလားဆိုတော့အဲ့လိုမျိုးတကားကိုအဲ့လိုမျိုးအချိန်မဖွင့်ရဲဘူးရွှေထူးလိုမျိုးတကားဖွင့်ထားပါတယ်မလုပ်ရဲဘူးအဲ့ဒါနောက်နေ့တကြကြမှာဝုတ်နဲ့ဖွင့်လိုက်မလားမသိဘူးအဲ့တော့တကားလေးစိတ်ထားတယ်ပေါ့နော်စိတ်ထားတယ် boundaries လေးထားတယ်ငါကလည်း boundaries ဆိုတဲ့ကတ်ကိုပြနေတာဖြစ်တဲ့အတွက်တကယ်လို့ကိုကသူ့စိတ်ဝေစားနေတယ်ကြိုက်နေတယ်ဆိုရင်တောင်မှဟိုလမ်းမဖွင့်ပေးဘူးများမဖောက်ပေးဘူးအဲ့လိုပုံစံမျိုးသိရမလားအေးတေလုံနေရဲဆိုတော့ကိုဘက်လူကလည်းကိုငါ့ကိုစိတ်ဝေစားနေလားကြိုက်နေလားတကယ်ရောဟိုဖြစ်ရလားဘာညာရှေ့ဆက်တော့လို့ဖြစ်ပါမလားအဲ့တစ်ဖက်လူကလည်းအဲ့လိုထင်သွားရောကိုနိုင်ကလည်းလက်မခံတော့ကွယ်အဲ့လိုမျိုးဆိုတော့ boundaries လေးများနေတယ်စီးတွေဖောက်တွေအရင်များနေရှင်တို့ကမူနေတာပေါ့သိရမလားအချစ်ကိုမယုံရဲသေးဘူးဆိုတော့လေအတွေးတွေများနေတာဆိုတော့
ဒီမှာဒီကက်ကကြတော့လေဘာပြောချင်တာလဲဆိုတော့အဲ့လိုမျိုးကိုရဲ့နှလုံးသားလေးကိုကိုနိုင်ကထိခိုက်မှာဆိုလို့ကကွယ်နေတယ်ပေါ့နော်ကွယ်သိလားကကွယ်နေတာကိုကထပ်ပြီးတော့ခံစားရမှာထပ်ပြီးတော့နာကျင်ရမှာဆိုလို့အဲ့ဒါနဲ့အချစ် love energy နဲ့ပတ်သက်ပြီးတော့ကိုက negative energy နာများနေတာပေါ့ကွယ်အဲ့တော့ဒီ tarot deck ကိုရှင်းပြမယ် tarot deck တုတ်ခုမှာရှင်းပါလိမ့်လို့ရမလဲပေါ့နော်ဘာဖြစ်လို့ဒီ2026မှာ single အဖြစ်နဲ့ let's chat single တယောက်တည်းနေသွားရမလဲဆိုတော့ကိုဘယ်လိုလုပ်ရဒီတစ်ချက်မှာတွေ့နိုင်မလဲပေါ့အဲ့ဒါကျွန်မပြောပြမယ်အဲ့ဒါဒီအခုချိန်က universe က you အခွင့်အရေးပေးလိုက်ပြီပေါ့နော်အခွင့်အရေးပေးလိုက်ပြီဆိုတော့ကိုက okay ငါရီးစားဘယ်လိုမျိုးဒီဗီဒီယိုရောက်လာပြီဆိုကြတဲ့ကရှေ့တို့ကချစ်သူရီးစားထားဖို့ new love ကို new relationship ကို try ဖို့နည်းနည်းစိတ်ဝင်စားနေပြီစနေပြီဇလတ်စနေပြီဆိုတော့အဲ့ဒီကာလာရောက်နေတာဆိုတော့ universe က sign ပြနေတာsign ပြနေတာနေအချစ်အတိတ်နဲ့ထိုက်တန်ပါတယ်ဆိုတဲ့ sign လာနေတာဒါပေမဲ့နေလောက်ရမယ့်အရာတွေရှိတယ်အဲ့လိုပုံစံမျိုးကွာကိုက sign ပြနေပြီဒီဗီဒီယိုရောက်လာပြီဆိုတော့sign ပြနေပြီဆိုတော့ okay အချစ်တစ်တစ်ဖက်ပြန်စမယ်ပေါ့ site ထိဆိုင်လို့မျိုးချစ်တစ်ဖက်မွေးဖွားခဲ့ပြီတချင်းသုံးပုံလာပေါ်သွားရင်နော်ဆိုတော့အဲ့လိုမျိုးရောက်လာတယ်ကွယ်ရောက်လာတော့အဲ့ဒီမှာလူဖြစ်ချေဖြစ်မဲတော့မဟုတ်ခုနပြောတဲ့စိတ်ခံစားချက်ငါnew love လေး new relationship လေး try လိုက်ရင်ကောင်းလားမသိဘူးအဲ့လိုမျိုးလေးစိတ်ကလေးတော့မဟုတ်လူတယောက်ရောက်လာတာတို့သိရမလားနည်းနည်းကိုနှလုံးသားလေးကိုတခါလာခောက်တယ်ပေါ့ not ခောက်ဘသူလဲမဆာဥဆိုပြီးတော့လာခောက်တယ်ဘောနော်အဲ့ဆိုတခါလေးလာခောက်ပြီဆိုကြတဲ့ကိုနှလုံးသားလေးအဲ့ချိန်ကျမှလှုပ်ရှားလှုပ်ရှားလာပြီးတော့ new love ကို new relationship ကိုတွေးလာတာပေါ့နော်သိတယ်မလားတွေးပြီးမယ် negative ပဲတွေးဖြစ်နေတာဘာလို့ဆိုတော့ဒုတိယကတ်မှာကြည့်ဒုတိယကတ်မှာကျတော့သူကလေဒီကက်ကလေ inner child ရဲ့ပုံစံလေးပေါ့နော်ဒီကက်ကလေဒီ six of cups က inner childဒီပုတ်လေးကြည့်ကိုကလေသူ့ကြည့်လိုက်အင်းနာချိုင်းလေးလိုပဲအရမ်းမြင်တယ်ဘယ်လိုပြောလဲတစ်ဖက်ကအကြီးတစ်ဖက်ကအငယ်ဆိုတော့လေအဲ့လိုမျိုးအကြီးကအငယ်ကို caring လုပ်ပေးရတိလာတဲ့တစ်ခုပေးနေတာပုံစံဆိုတော့လေအဲ့လိုမျိုးဆိုတော့ကိုယ့်ရဲ့အင်းနာချိုင်းကိုက caring ရင်လုပ်ရမှာတိလား now new love new relationship ကိုမစခင်အဲ့ဒါမှကိုကလေဒီ love energy နဲ့ပတ်သက်ပြီးတော့နည်းနည်းလေးဘယ်လိုပြောမလဲ positive thinking လေးနည်းနည်းတွေးနိုင်မှာမဟုတ်ရင်ဒီကက်လိုပဲ anxiety တွေများပြီးတော့ပိတ်မိနေလိုက်မယ် now အချစ်တိတ်တစ်ခုကိုစဖို့အစိပြေမှာမဟုတ်ဘူးတကယ်ကိုနဲ့တကယ်အစိပြေပြီးကိုတကယ်ချစ်တဲ့လူကြိုက်တဲ့လူရောက်လာရေးထောင်မလေကိုကမမြင်ဘူးဖြစ်နေလိမ့်မယ်အဲ့ဒီ anxiety စိတ်တွေများအတွေးတွေများ overthinking တွေဖြစ်ပြီးတော့ boundary တွေထားစီးတွေဖောက်တွေမလို့ up and လေတခါလေးစိတ်ထားဖိတ်ထားလည်းမဟုတ်ဘူးပိတ်တာလည်းမဟုတ်ဘူးစိတ်ရုပ်စိတ်ထားဆိုဝေရမှာလားထွက်ရမှာလားတစ်ဖက်လူကအဲ့လိုဖြစ်နေအဲ့တော့ဘာလို့ရမလဲဆိုတော့ inner child လေးကို healing လုပ်ဆိုတော့တကြံဆိုတဲ့အထိပ္ပယ်ကလည်းသိတယ်မလားအခုတို့မြန်မာနိုင်ငံမှာဆိုရင်သူကတကြံဆိုရဲ့အထိပ္ပယ်ကမကောင်းတဲ့အရာတွေကိုဆေးကြောပြီးတော့နေ့တစ်မှာစိတ်တစ်လူသိနေစမယ်ဆိုတဲ့ဘာလဲဒီ meaning လေးရှိတယ်ပေါ့နော်အဲ့တော့ရှင်တို့လည်း new love new relationship နဲ့တွေ့ပြီဆိုရင်အခေါင်းနေအတိတ်ကဒဏ်ရာဓာတ်ချက်တွေအတိတ်ကလူနဲ့ပဲဆိုင်တယ်အတိတ်ကလူနဲ့အတူတူထားခဲ့လိုက်အတိတ်မှာပဲသိလားအခုအတိတ်မှာ new love energy နဲ့ new person နဲ့တွေ့ရမှာဒီ new နဲ့ပဲဆိုတော့ကိုရဲ့ trauma တွေshadow work တွေကိုမကောင်းတဲ့ဟိုဟာဖြစ်တယ်အကုန်လုံးကို let's say you အတိတ်ကဟာတွေ let's say you ပြီး healing လုပ်ပြီးတော့ကိုယ့်ရဲ့ inner child လေးကငါအခု self love self care တွေလည်းရှိသွားပြီကိုကလည်းဘယ်လိုလုပ်ရမလဲဘယ်လို care ရမလဲဘယ်လိုချစ်ပေးရမလဲငါကလည်းဘာကြိုက်တယ်လဲဘယ်လိုလူမျိုးတွေငါ attract ဖြစ်တာလဲအဲ့ဒါငါဘယ်လို energy ရှိတာလဲအဲ့ဒါသိသွားပြီဆိုရင်သူများကိုလည်းကိုကဘယ်လိုပြောမလဲတိသွားပြီကွာတိလားတကယ်လို့ကိုတိသွားတဲ့ခါကျရင်ကိုစီရောက်လာတဲ့ခါကျရင်ဒီလူကကိုအတွက်တကယ်မှန်လားမမှန်ဘူးလားဆိုတာတန်းသိတယ်တိလားဒီလူမှာဘယ်လို reflect တွေရှိလဲဘယ်လို trauma တွေရှိလဲငါအတွက်ဘယ်လို effect ဖြစ်နိုင်လဲဆိုတာကိုသိသွားလိုက်သိတယ်ကွာတိလားကိုသိတဲ့လူကလေအဲ့ဆိုတော့လူတွေရောက်လာတဲ့ခါကျကိုစီကိုလူတွေရောက်လာတဲ့ခါကျကိုအချိန်မကုန်တော့ဘူးပေါ့အရေတော့လိုမျိုးတွဲကြည့်ကောင်းလားဟိုအဖြစ်ကအတွေးတွေမများတော့ဘူးအဲ့ဒါကို healing လုပ်ပြီးသွားရင်အဲ့ level ရောက်သွားလိုက်မယ်ရောက်သွားတဲ့ခါကျရင်ကြည့်ဒီမှာ family ကလာကြတယ်တွေ့လား family ကလာကြတယ်ကိုကလေအချစ်ရီမှာအကတ်ကြရည်လေကိုရဲ့လူနာလေးတွေလေလာကြည့်လေအချစ်ရီမှာအဲ့ဒါကတ်ကြရည်လေအရန်ပျော်တာသူတို့ပျော်တော့မသိကိုအရန်ပျော်ဒီမှာဆိုရင်ကြည့်လားတွေ့လား caps တွေကွယ်တွေ့လားမြားမပြားပြေးဝါနေရတိလားပြေးဝပြီးတော့ပြေးစုံပြီးတော့လေလုံးဝ certified ဖြစ်ပြီးတော့အရန်ပျော်ရွှင်ရွှေတွေငွေတွေရနေတဲ့ပုံစံမျိုးကွာအဲ့လို five လေးရတယ်ဒီမှာကြည့်အမျိုးသားလည်းအမျိုးသမီးကိုဖတ်ထားတယ်ပြီးဟေး
အရန်ပျော့ရှိနေပုံဒီမှာကြည့်သားနဲ့သမီးနဲ့ခုတ်ပေါက်ပြီးတော့ဆော့နေကလေးတွေကလည်းဆော့နေတယ်မိဘတွေကလည်းချစ်ပြီးတော့အိဒီနဲ့နော်တစ်ပေဝါးပိနေနဲ့တဘွားတွေနဲ့မလေးကောင်းမကအကုတ်ပြည့်ဆိုအရန်ကြိုက်အကက်ကိုအရန်ကြိုက်ကျွန်မအချစ်ကြီးမှကြောက်လိုက်ရင်အရန်ကြိုက်တာသိလားအဲ့ဆိုဒီကက်လိုမျိုးပဲသိလားတကယ်ကို family ဘုံသိလားလုံးဝ home ဆိုတဲ့ဟာအိမ်ဆိုတဲ့ဟာမိသားစုဆိုတဲ့ energy ကိုတွားလိုက်မယ်အထီကိုသိလားအဲ့ဒါဘာလို့ဖို့လို့လဲကိုဟီးနေလို့သိလားသူများကိုပဲအပြည့်မတင်နဲ့တော့ရှေ့လို့သိလားငါရီးစားမရတာဘသူကြောက်ငါရီးစားထားလို့မရသေးတာဘသူကြောက်ငါနာကျင်နေရသေးတာမဟုတ်ဘူးကိုနော်ကိုရဲ့အိမ်သားခြိုက်တယ်ကိုဟီးနေလို့ကိုလည်းမဟာကိုလို့အဲ့မှာ universe ကလူတွေပုတ်ပွေတဲ့ခါကျရင်ကိုကရွေးတက်လာလိမ့်မယ်ငါတကယ်ကြိုက်တဲ့လူငါတကယ်ချစ်တဲ့လူဆိုတော့ကဲရှင်တို့ရေဒီနေ့ထဲမှာစင်ကယ်ဖြစ်သွားလဲကိစ္စမရှိဘူးလောက်စရာတွေရှိတယ်လောက်ရမယ့်အရာတွေရှိတယ်ဆိုတော့အဲ့ဒါတွေဟင်းနေလောက်ပြီးတော့နောက်နေ့နော်နေ့ကုတ်သွားပြီးနေ့ကုတ်တာနဲ့ဟာချစ်ချင်းရသွားပြီဆိုကျွန်မလာပြောအောင်ဒီလားနေ့ကုတ်သွားတယ်ဆရာမအေးရသွားပြီတချမ်းတာမကူးလိုက်ဘူးဆိုတော့အဲ့လာပြောအောင်ဝမ်းသာချင်လို့ဟိုအဖြစ်နောက်ကြတယ်ဆိုရင်လည်းတချမ်းကြမှာပေါ့နော်တချမ်းကြတဲ့ခါကြမှာပဲပုတ်လေးကြည့်လိုက်အောင်ယောက်ျားနဲ့မျိုးသားနဲ့မျိုးသမီးနော်ဟဲ့တကြံမလည်းကြည့်လိုက်အောင်မျိုးသားနဲ့မျိုးသမီးပြပြရွှေရေးတွေလာအောင်အမေမြစ်စပြည့်နေလိုက်သေးတယ်အမေ flight နေတာပေါ့သူတို့ဆိုတော့ကဲဒီနေ့ ready ကတော့ဒီလောက်ပဲเนาะအညော်ပါ ਈ